ားလုံးပဲမင်္ဂလာပါရှင်။စာရေးဆရာမမဝင်းမြင့်ရေးသားတဲ့ပန်နုသေးလာအပိုင်းခုနှစ်ကိုတင်ဆက်ပေးလိုက်ပါရရှင်။မောင်တင်ဦးရုံးစင်အိမ်ပြန်လာသည့်အချိန်မှာဖခင်ဖြစ်သူဦးအောင်ကိုအလွန်ဖျားလျက်အိယာရဲမှာလဲနေသည်ကိုမမျော်လင့်မဲတွေ့ရလေတော့တယ်။အဖေဘလို့ဖြစ်တာလဲ။ဘယ်ချင်းကဖျားတာလဲ။မောင်တင်ဦးကစိုးရိမ်စွာမေးမြန်းရင်းစမ်းသက်ကင်တွဲကြည့်တယ်။ဦးအောင်ဤအသားသည်မိခဲတမျှချစ်ချစ်တော့ပူနေသည်ကိုတွေ့ရတယ်။အဖေမနဲ့အိယာကထစာကလေးကနေမကောင်းမှုသာငါသားအလုတ်သွားရမှာစိတ်အနှောက်အယှက်ဖြစ်နေမှာဆိုလို့အဖေဘာမှမပြောတာနေလေကတားဝယ်ထားတယ်ကိုဒါနဲ့ဆေးပြားတောက်ပြီးချွေးအောင်ကြည့်တယ်ချွေးတစ်စက်မှမထွက်ပဲအနေရစိုးတဲ့စိုးလာတယ်ကွယ်ဦးအောင်ကတုံကြီးမောဟိုက်စွာပြောတယ်ကျွန်တော်ဆရာဝန်သွားခေါ်မယ်ဖေမောင်တင်ဦးကပြောရင်ဖခင်ကိုစောင့်ချုံပေးခဲ့ပြီးနောက်ခဏလေးတော့အဖေထို့သို့ပြောကအိမ်ပေါ်မှလျင်မြန်စွာဆင်းသွားတယ်။သူတို့အလုတ်သွားသည့်အခါစီးနေကြကားမှတ်တိုင်းမှငါးပြခရီးအကွာတွင်စီးကူကန်တစ်ခုဖွင့်ထားသည်ကိုတွားရင်လာရင်မောင်တင်ဦးကသတိထားမိတယ်။ထို့ကြောင့်ဤစီးကန်ကိုရည်စူးပြီးထွက်လာခဲ့တယ်။ဆရာဝန်မှစီးကန်တွင်လူနာပြည့်နေသည်ကမြည်သည့်နီးနှင့်မှပင့်ခေါ်ရလိုက်မည်မဟုတ်ကြောင်းကိုတွေးမိသောအခါစိတ်ထဲမှစိုးရိမ်သွားတယ်။ဤဆရာဝန်ကိုပင့်မရလျင်ဆရာဝန်ရှာရသည်နှင့်အချိန်နှောင်းနေကဖခင်မှာဝေဒနာတိုးတော်မည်ဟုစဉ်စားပြီးစိတ်ဆင်းရဲမိတယ်။ထိုခိုက်လိုင်းကားကရောက်လာတယ်။မောင်တင်ဦးကကားအရှိန်မသေးခင်မှာကြပြကတိပြေးပြီးကားပေါ်တင်တိုးခွေတက်မိတယ်။မောင်တင်ဦးတွေးထင်မျှော်လင့်သည့်အတိုင်းပင်ဆရာဝန်တယောက်ကိုအိမ်အရောက်ပင့်ခေါ်ရမည်မှာအတော်ဝင်ခက်ခဲသည်ကိုတွေ့ရတယ်။ညနေချိန်ဟူသည်မှာစေးတိုက်တွင်လူနာကြခြင်းဖြစ်၍ဆရာဝန်တွေကလည်းလာနေကြဖောက်တဲ့ကိုအပြက်ခံပြီးအပြင်ကိုမလိုက်လို့ကြခြင်းစေးတိုက်ပိတ်ချိန်အထိဆိုင်းနိုင်လျင်ဆိုင်းမာဟုသာအနူးညွန့်ပြောပြရဲမောင်တင်ဦးအနေဖြင့်မဆိုင်းနိုင်ခြင်းတယောက်တည်းစေးတိုက်တကားလှည့်ရှားရသည်မှာည9နာရီအထိအစင်မပြေ၍မောင်တင်ဦးကစိတ်ပြက်စွာနောက်တနေ့ဖခင်ကိုစေးယုံတင်မည်ဟုပြောရာဦးအောင်ကစေးယုံမတက်လို့ကြီးအငားကားခေါ်ပြီးဖခင်ကိုစေးတိုက်ဖို့ကုသရတော်မည်ဖြစ်တယ်မောင်တင်ဦးသည်ခွင့်ယူပြီးဖခင်ကိုတက်ဆွမ်းသ၍ကုသပါတော်လဲဦးအောင်သည်ဝေဒနာကိုတပတ်မျှသာခံစားပြီးကွယ်လွန်သွားရှာလေတော်ရဲတူဦးရဲသောချစ်ခင်တွေ့တာစရာတန်ရောစင်နှောင်ချိုးတင်စရာဖခင်ကြီးဖြစ်၍မောင်တင်ဦးမှာများစွာစိတ်တည်ကြိုင်မိရှာရဲဖခင်ဤဇာပနာကိစ္စတွင်ကြည်ကြည်နှဲ့နှင့်သူမိဘနှစ်ယောက်စလုံးနေရောညပါလာရောက်ကူညီအားပေးကြရဲရက်လယ်ဆုံးကျွေးပြီးသောအခါကြည်ကြည်နှဲ့ဤမိခင်ကမောင်တင်ဦးကိုပွန့်ပွန့်လင်းလင်းပင်ပြောရဲမင်းတယောက်တည်းနေရေးစားရေးမှာအဆင်ပြေမယ်မဟုတ်ဘူးပူဆွေးနေလို့လဲမင်းဖေကပြန်လာမှာမဟုတ်တော့တာကိုလဲစဉ်းစားအောင်မောင်တင်ဦးရဲ့ဒီတော့ဒီတော့မင်းလဲစိတ်ပြေလက်ပြောက်ဖြစ်နေရေးစားရေးလဲအဆင်ပြေသွားအောင်ကြည်ကြည်နှဲ့နဲ့လက်ထပ်ပေါ့ကွယ်ကြည်ကြည်ကြဲကြဲချက်နေဖို့လဲမလိုပါဘူးလက်ထပ်ပြီးရင်ဒီမှာပဲအလုံးစွတ်စွတ်ယုံယုံနေကြမယ်ဆိုရင်မင်းအဖို့လဲအလွမ်းပြေနေသာသွားတာပေါ့မဟုတ်ဘူးလားဒေါ်ကြည်ဤစကားကိုမောင်တင်ဦးကအတိုက်ခံမပြူပဲဒါကကျွန်တော်နဲ့ကြည်ကြည်နဲ့နှစ်ယောက်စလုံးစိတ်ချမ်းသာမှုဖြစ်အောင်ကျွန်တော်တို့လူငယ်ချင်းတိုင်ပင်ပြရစီအောင်တော်ထို့သူမယုံမလွန်အပြေးပေးလိုက်တယ်ထို့ကြောင့်တပိတ်ဝင်အိတ်ဝင်ဖြစ်တော်မီတမတ်လောင်းအားစိတ်တန်းကြဖြစ်စေရန်ဒေါ်ကြည်ကသူ့သမီးကြည်ကြည်နဲ့လွတ်လပ်စွာတိုင်ပင်စေတယ်နှုတ်အမေအစီအစဉ်တွေကိုနှုတ်တည်ပြီပေါ့ဟုတ်လားနှုတ်မောင်တင်ဦးကစကားစတင်ကြောင်းပေးတယ်အမေပါပဲစီစဉ်စေကားမူအပူတော့ကဖြစ်နေတဲ့ကိုဦးကိုနှွင့်ငဲ့ညာပါတယ်ကိုဦးစိတ်ချမ်းသာမှုသာစဉ်းစားပါကိုဦးစိတ်ထဲမှာရှိတဲ့အစီအစဉ်ကိုပြုံးပြွင့်လင်းလင်းပြောနှွင့်လိုက်ရောတင်ရင်လိုက်ရောမယ်
အမေစကားမှာအမေစကားဆိုတဲ့တစ်ဖက်သက်စိတ်နှွဲ့မှာမရှိပါဘူးကြည်ကြည်နှွဲ့ကတကယ်စစ်မှန်သောစိတ်စည်စနာဖြင့်ပြောသည်ကိုကြားရသောအခါမောင်တေဦးကကြည်ကြည်နှွဲ့အပေါ်အချက်ပေါ်လာမိတယ်ကိုဦးကလည်းမတရားမစီစဉ်ပါဘူးနှွဲ့ရဲ့နှွဲ့အပေါ်မှာတစ္ဆာရှိတယ်ဆိုတာနှွဲ့ယုံနေဟုတ်လားရှုံးပါတယ်ကိုဦး တလာခွဲနှစ်လောက်တော့ဆိုင်းကျင်သေးတယ်နှွဲ့ရဲ့တလာခွဲမဟုတ်ပါဘူးကိုဦးစိတ်ချမ်းသာတယ်လို့သာနေပါတနစ်ခွဲနေဆိုလဲနှွဲ့နေမယ်ကိုဦးသစ္စာရှိတယ်လို့သစ္စာရှိပါတယ်တနစ်ခွဲမနေပါဘူးနှွဲ့လို့မိသားစုစီးပွားရေးအခြေအနေလဲကိုဦးတည်ပါတယ်ကိုဦးပြောတယ်တလာခွဲနှစ်လောက်ဆိုတာအခုဝါမဝင်ခင်ဖြစ်နိုင်တာပေါ့ကိုဦးသဘောပါ နောက်တစ်ခုကိုဦးပြောချင်တာကနှွဲ့ဘလို့မှလည်းမအောင်မင်းနဲ့နှွဲ့အမေကဒီအိမ်မှာအားလုံးလာပြီးစုနေပေတဲ့အဲ့ဒါမောင်တေဦးကစကားဆက်ရန်ခက်သဖြင့်တပိုင်းတစရရထားလိုက်တော့အခါជីជីနှွဲ့ကမောင်တေဦးပြောမိစကားကိုရေးမိတယ်သူမိပါရဲ့အကြောင်းကိုလည်းဖုံးဖိကာကွယ်၍အကြောင်းမထူးသဖြင့်ရှင်းရှင်းပင်ပြောတယ်အဖေအရက်တောက်တတ်တဲ့အတွက်ကိုဦးအတူမနေခြင်းမို့လို့ပြောမှာဟုတ်လား နွဲ့စိတ်ဆိုးလာမဆိုးပါဘူးဟုတ်တယ်အဖေကြောင့်နွဲ့လဲစိတ်ညစ်တယ်စိုက်တက်လို့တောက်ရင်ခုဖာသားတယောက်တည်းရှင်းရှင်းမတောက်ဘူးအဖော်ပေါင်းတွေပါအိမ်ခေါ်လာတော့သမီးမျိုးလေးနဲ့မတင်တော်ဘူးဒါကြောင့်ကိုဦးအတူမနေချင်တာနွဲ့အဖြစ်မတင်လို့ပါဘူးជីជីနွဲ့ကစိတ်ညစ်သောလေတန်းဖြင့်ဆိုရဲနွဲ့အခုလိုစေတနာမှန်တိုင်းကိုဦးကိုခွင့်လွှတ်တာဝမ်းသာပါတယ်နွဲ့ရဲ့ အဲ့ဒီတော့လက်ထပ်ပြီးရဲ့နှွဲ့မိပါဦးငွေ900ရာကတော့မယ်လစဉ်တလတရာထောက်ပံ့တာပေါ့ကိုဦးနဲ့နှွဲ့ကတော့ဒီအိမ်မှာပဲနှစ်ယောက်တည်းရှင်းရှင်းနေရအောင်နော်မောင်တေဦးဤအစီအစဉ်မှာမျှတရွေជីជីနှွဲ့ကန့်ကွက်စရာမမြင်ချေသူကိုယ်တိုင်ပင်သူ့အဖေအရသမားနဲ့အတူမနေလိုပါလျင်သမတ်ဖြစ်သူသည်မြည်သည့်အတွက်အတူနေလိုပါမည်နီကိုဦးစီစဉ်တာကောင်းပါတယ်ဒါအတီးပြုတ်ပြီးနော်ကို အတီးပဲနွဲ့ကိုဦးကတိမဖြစ်ပါဘူးဒါဖြင့်နွဲ့ပြန်ပြီးအဖေနဲ့အမေကိုပြောအောင်မယ်ជីជីနွဲ့ကပြောပြောဆိုဆိုဖြင့်မောင်တေဦးကိုနှုတ်ဆက်ပြီးပြန်သွားတယ်အေးနင်ပြောတဲ့အတိုင်ငွေ900လဲပေးနောက်တလတရာလဲမှန်မှန်ထောက်မယ်ဆိုရင်တော့မဆိုးပါဘူးလေနင်ကရော ជីជីနှွဲ့ပြောစကားကိုစနီးဖြစ်သူတော်ကြီးမှတဆင့်တရာသောဦးတာညွန့်သည်အရက်မူးမူးဖြင့်သမီးကိုကိုယ်တိုင်ပင်မေးမြန်းနေလေတယ်။"သူကဘာပြောအောင်မဲ့မသိသေးဘူးအဖေ။အိမ်မှာနေလို့ပဲပြောမလား။ဆက်လို့ခိုင်းမလားမသိသေးဘူး။""ជីជីနှွဲ့ကဖခင်ကိုမျက်နာပူပူဖြင့်ပြန်ပြောရလေတယ်။""အော်မ။နင်ကခုကပဲဩဇာနာခံနေရပြီလား။နင်ကြောက်နေရပြီလား။" ဦးတာညွန့်ကဖခင်ဖြစ်လျက်မပြောတင်သောစကားကိုမူးမူးယူးယူးဖြင့်ပြောရာជីជីနှွဲ့ကဘာပြန်ပြောရမှန်းမသိ၍နှုတ်ဆက်စွာဖြင့်ဦးကောင်းငုံနေတယ်။ဦးတာညွန့်ကဇနီးတော်ကြီးဘက်လှည့်ပြီးပြောတယ်။"ဘလို့လဲကွယ်မဲ့ကြီး။နင့်သမီးဦးကျိုးလာကြီးလား။""ဤရင်ဒေါ်ကြီးတစကန်းထားတယ်။""ဟုတ်သားပဲသမီးရဲ့။"ညီကမပိုင်သေးခင်ကပဲ သူ့သဘောလိုက်ရောအလျှော့ပေးနေရပြီဆိုတာတော့မဟုတ်ဘူးအေအခုတို့မိသားစုနေကြရတာအိမ်ပိုင်မဟုတ်ဘူးငှားနေရတယ်အိမ်လကပေးနေရတော့နေရေးစားရေးမှာထိတင်သလောက်ထိသွားတယ်ဒါကြောင့်ငွေပိုးငွေရှန်လေးသုံးရမလားလို့အတူနေမယ်ဆိုတာလဲလက်မခံဘူးသူ့အိမ်ပေါ်တို့မတက်ရဘူးပေါ့ဒါလဲတို့လျှော့ပေးခဲ့တယ်သူစီမံသမျှပဲလို့ငှားသမီးလိမ်မာရင်လက်ထပ်ပြီးတဲ့ဆိုကလေးက မလုတ်သားအောင်ဇီးကုတ်ထားဖို့တင့်ရနဲ့အခုညီရမယူခင်ကပဲရှော့နေပြီဆိုတာခံပြင်းဖို့ကောင်းလို့လေညီလင်အိမ်ပေါ်ကိုဒီအဖေအမေဒီတသက်ဘဲတော့တက်ရမလဲရင်ပြောစမ်းဒေါ်ကြီးကသူ့ဖြစ်စေချင်တာကိုပွင့်ပွင့်လင်းလင်းဝင်ပြောကသမီးကိုအားမရဟန်ဖြင့်မျက်စောင်းခဲကြည့်လိုက်တယ်ជីជីနှွဲ့သည်ရုတ်တရက်ဘာမှပြန်မပြောပဲဦးကောင်းဆိုင်နေတယ် ချိုခိုင်လေးတင်းမြရှိသောအိမ်ပေါ်တက်သည့်လှေကားကလေးမှတစုံတူချော်လဲလိမ့်ကြသံပလင်းခွဲသံဖခင်ဦးသားညွတ်၏ဒေါသတကြီး
တိုင်းထွာဆဲဆိုလိုက်တန်းကြောင့်လန့်သွားတယ်။လေကားစီတို့လှမ်းကြည့်လိုက်တယ်။ကြည်ကြည်နဲ့တို့မောင်နှမရဲမှအသက်၁၂နှစ်အရွယ်မောင်ငယ်တယောက်ဖခင်ဥတာညွတ်အတွက်အရက်သွားဝေရာမှပြန်လာခနော်ခနဲ့လေကားထစ်ကစောင်းသွား၍လိမ့်ကျလဲသွားတယ်။ဝေလာသောအရက်ပလင်းကလေကားရင်မှစီထားသောကြောက်ခဲတွေပေါ်လွတ်ကြကာကွဲသွားတယ်။ဖခင်ဦးသားညွန့်ကတိုင်းထွာဆဲဆိုပြီးကြပြာကတိထသွားတယ်။လဲကြသောသားငယ်ကိုနာကျင်ထိခိုက်မှုရှိမရှိမေးမြန်းခြင်းမပြုဘဲကွဲသွားသောအရက်ပလင်းအတွက်နှမျောခြင်းကြီးစွာဖြင့်လဲနေရာမှကုန်းထနေသောသားငယ်ကိုခြေဖြင့်ကန်တယ်။လက်သီးဖြင့်ထိုးတယ်။တော့တုံးမကြတဲ့အကောင်ဒီအသက်ရွယ်လေးနဲ့သေကန်နီးနေလို့ခြေမခိုင်လက်မခိုင်ဖြစ်ရသလား။ငါအခုဘာတောက်ရမလဲ။သေးဟအတန်ကြဲကြဲဖြင့်မြည်တွန်ရေရွရင်ကံကြောက်ထိုးချိတ်ရိုက်နှက်နေသောအတန်တားငယ်ဤကြောက်ရွံ့နာကျင်စွာတောင်းမှန်ငိုကြွေသံအငယ်ဘုစုခုရေကထိတ်လန့်စွာတေးပုံးသူပုံးငိုသူကငိုပွက်လောရိုက်သွားတယ်ကလေးသေးတော့မှာပဲတော်ပါတော့ကိုသားညွတ်ရဲ့ဒေါ်ကြီးကသူ့ကိုလာဖက်တွေ့ထားသောလေးနှစ်အရွယ်အငယ်ဆုံးကလေးကိုပွေဖက်ထားရင်းအော်တယ်တော်စီခြင်းမင်းအိတ်ထရပတ်စံထုတ်အစားဝယ်ပေးဦးသားညွတ်ကချစ်မရဘက်လှဲ့ပြီးအော်ခိုင်မှာအရိုက်ခံရသောကလေးကပြေးထွက်သွားကမြည်သည့်နေရာမှာသွားပုံသည်မသိကိုယောင်ပျောက်သွားတယ်ကန်တာမနစ်လှဲ့ပြောတာနဲ့ဟိုတင်တာလေးဘယ်ရောက်သွားမှမသိဘူးဦးတာညွန့်ကဆိုရဲကောင်းနေဒေါ်ကြီးကစုံဆောင်သောလေတံဖြင့်တုတ်ပြန်နေထုတ်နင်းအိတ်ထရပတ်စံထုတ်အခုသွားဝယ်ပေးငါခိုင်းတာမလုပ်ရအားလုံးသေးဖို့သာပြင်ဦးတာညွန့်ကအရက်မှန်ဖီလေးပြီးတောက်ချင်းတန်၍မတောက်ရလျင်ဘာကိုမှငဲ့ညာထောက်ထားခြင်းမရှိပဲသူ့စိတ်ထင်ရာကိုအယူတပွဲမစင်မချင်းလှုပ်တက်ကြောင်းမိသားစုအလုံးတည်တယ်အမလေးစိတ်ဆင်းရလိုက်တာဟဲ့နော်ဘယ်တော့များမှဒီဝစ်ကျွေးရကျွတ်ပါမလဲညော့ဟဲ့ပတ်စံသွားဝယ်လိုက်ကြစမ်းမတော့ရရင်အလုံးမသာပုံကုန်တော့မယ်ဒေါ်ကြီးကတန်ကုန်ဟစ်ခါချွေးခံအင်ကြီးအိတ်ထဲမှညင်နွမ်းသောတကြက်တန်းဆက်ကူသုံးလေးရွက်ကိုလုံးချေပြီးဦးတာညွတ်ရှေ့သို့ပြစ်ပေးလိုက်တယ်။အရှက်ကြောက်ဆိုသည်ကိုနားမလဲသည့်အလားအိမ်နာနေခြင်းကိုမှအာမနာအဝီစီပွက်သလိုကျွတ်ကျွတ်ဆူနေသောမိဘညီကိုမောင်နှမတွေကိုជីជីနှဲ့ကစိတ်ပြက်စွာကြည်ရင်တပြင်းချကမိဘကန်းကလေးတဲ့သို့ဝင်လာခဲ့တယ်။ကိုဦးဟာအတူမနေဘူးဆိုတာဘာမှစိတ်ဆိုးစရာအဖြစ်တင်စရာမရှိဘူးဒီလိုအိမ်သားတွေနဲ့ဘယ်လူတစ်စင်းကနေခြင်းမလဲကိုဦးစီလာတဲ့ဧည့်သည်တွေကအေးစေးတင်ငိမ့်တဲ့လူတွေသူ့သမတ်အနေနဲ့စိတ်ညစ်မှာရှက်မှာမပြောနဲ့ငါသမီးအရင်အောင်စိတ်ကုန်မိတာပဲជីជីနှွဲကစိတ်ထဲမှာမတက်မသားတွေးရင်ငပိရေကြိုရန်ပြင်းစင်နေစေဝဲအပြင်ဘက်မှာဖခင်ဦးသားညွန့်ဤဒေါသကြီးစွာဟေအော်ပြောလိုက်သောအတန်ကနားရဲစူးဝင်လာတယ်အခုနေမြာသိန်းစုတွေပေါက်လိုက်ရင်လားအရက်အကောင်းစားကိုအပတရာတောက်မယ်ကွာခုလိုမတရာရေစာပေးတဲ့အရက်ဖိုးခြေနဲ့ကံပြီးလှုပ်ပြစ်မယ်နားလည်လားမိကြီးဟိုကောင်မလေးလဲသတိထားနေငါထီပေါက်လို့တထေးပြင်းရင်နင့်ကိုဩစာပေးအထက်စီးရနေတဲ့နင့်အကောင်နဲ့ပေးစားမယ်မှတ်သလားအတိမိတ်ဆွေသားတွေကခေါင်းခေါက်ရွေးပြီးပေးစားမယ်အရက်မှန်ပြီးနေသောဦးသားညွန့်ကဇနီးနှင့်သားသမီးကိုအလွန်မှတ်သားပွဲကောင်းသောစကားဖြင့်ကျိမ်းမောင်းသတိပေးတယ်။ជីជីနှွဲ့ဤစိတ်ပြက်ခြင်းကပြောပွဲမရှိတော့ဘဲနောက်တစ်နေ့ဆိုလျင်ခွင့်ရက်စေပြီးဖြစ်၍မောင်တေဦးအလုတ်သွားရတော့ပေမည်အိမ်ဆောက်သူမရှိတော့ဘဲဖြစ်၍မောင်တင်ဦးကအိမ်တကားများကိုစစ်စစ်သေးချစွာစစ်စစ်တည်ရှိပြီးပြင်သင့်သည်ကိုပြင်တယ်။လုံးဝဖွင့်မရအောင်တန်ဖြစ်အသေးပိတ်သင့်သည့်တကားကိုပိတ်တယ်။အိမ်တွင်ပစ္စည်းများကိုတည်သက်စွာတင်စီတယ်။
တယောက်တည်းသွက်လက်စွာလုတ်ကိုင်းနေရာအပြင်ကန်းတွေမှာအားလုံးနေရာတကြဖြစ်သွားတယ်။မိဘနှစ်ပါးအိတ်သောအိတ်ခန်းကိုသာပြုပြင်သိမ်းဆည်းရန်ကြံတော်တယ်။မောင်တင်ဦးကထိုအခန်းထဲဝင်လာတယ်။မိခင်ဤပစ္စည်းများသိမ်းဆည်းရန်မလိုတော့ကြေသိမ်းထားခဲ့သည်မှာ၅နှစ်ပင်ကျော်ခဲ့ပြီ။ဖခင်ဤအတုံးဆောင်လုံကြီးအင်းကြီးများကိုသာသိမ်းဆည်းရမည်ဖြစ်တယ်အဖေတပိုင်းတစားပြောခဲ့တဲ့အထုပ်ပတိနဲ့မေဂျာဝိုက်အတွေ့အကြုံဟာဆက်ဆက်မှုရှိတယ်ထင်တယ်အဖေကလည်းစုံအောင်ပြောမသွားနိုင်ဘူးငါကလည်းမေးဖို့အချိန်မရလိုက်ဘူးရေးမှတ်ထားတာကလေးများကြံခဲ့မလားမသိဘူးမောင်တင်ဦးကသိရင်ဆယ်ရင်တွေ့တယ်ဖခင်ဤအဝိထေရာရှေးဟောင်းပုံစံကျွန်းတတာကြီးတဲမှရွှေတို့ရွှေစငွေကြီးထဲရန်ပြုလုပ်ထားသောအံဝက်ကိုဖွင့်ကြည့်လိုက်တဲ့ရှေးဟောင်းငွေတင်းကအနေငယ်အမေရှိစဉ်ဝတ်ခဲ့သောလက်ဝတ်လက်စားရွှေ3လေးချက်သားလောက်နဲ့ဒိုင်ယာရီစာအုပ်ဟောင်းကလေးကိုသာတွေ့ရတယ်မောင်တင်ဦးကစာအုပ်ဟောင်းကလေးကိုအစောတလင်းကောက်ယူလိုက်ရာအဖုံးနဲ့စာရွက်တွေမှာတပိုင်းတစစီပြုတ်ထွက်ပြန်ကျဲသွားလေတယ်။မောင်တင်ဦးသည်စုတ်တက်ခါစာရွက်ကလေးတွေကိုလိုက်ကောက်တယ်။စာရွက်ကလေးတွေကအကင်မခံနိုင်အောင်ပင်စွေးရည်နေတယ်။မောင်တင်ဦးကတေးကြစွာစစ်ဆေးကြည့်တယ်။စာရွက်တွေစွေးရည်သည်မှာနှစ်ပရိစေတကြာညောင်းသည့်အတွက်စွေးရည်ခြင်းမျိုးမဟုတ်ဘဲစာအုပ်ကလေးတအုပ်လုံးရေးထဲမှာကြာရှည်ထားခံရ၍ရေနူးပြီးရိနေသည်ကိုပြန်လည်အချောက်ခံသည့်သဘောလက္ခဏာမျိုးဖြင့်ရိနေခြင်းဖြစ်သည်ဟုမောင်တင်ဦးယူဆရဲထိုယူဆချက်မှန်ကန်ကြောင်းကလည်းအထင်ရှားသက်သေပြနေရဲစာရွက်ပေါ်တွင်ရေးမှတ်ထားသောစက်လုံးတွေမှာလုံးဝမရှိတော့ဘဲခက်ပြပြမှေးမိန်သောအယောင်သည်သာမညီမညာငခြင်းခွက်လိုပြန်ကျဲနေသည်ဖြစ်ရာရေးစိန်ထားသည့်အတွက်စက်လုံးတွေပြက်မင်းရေပြောပြီးစွန်းထင်းကြံခဲ့သည့်အကွက်တွေသာဖြစ်ကြောင်းထင်ထင်ရှားရှားပင်သိနိုင်ပေတယ်မောင်တင်ဦးသည်ပြင်းပြစွာတိလိုသောဆန္ဒမချီတင်ငယ်စိတ်ဖြင့်စာရွက်ကလေးတွေကိုတရွက်ချင်းတေးသေးချာချာစစ်ဆက်စွာကြည်တယ်စလုံးအယောင်ထင်းကြံရဲ့လျင်စူးစားဖက်ကြည့်ခြင်းဖြင့်အစုံလင်းမဟုတ်စေကားမူတစုံတစားလောက်တော့သိရပေလိမ့်မည်ဟုမျှော်လင့်နေ။သို့သောတရွတ်မှစာလုံးမထင်၍စိတ်ပြက်စွာလက်လျှော်ရတော့မည်ဆဲဆဲဝဲပူကန့်နေသောစာရွက်နှစ်ရွက်ကိုအလေးရောက်မှထောင်ကြည့်လိုက်သောအခါစူးစားတတ်လျင်ရနိုင်ကောင်းသောစာလုံးအရာများထင်ကျန်ရစ်သည်ကိုတွေ့ရတယ်။မောင်တင်ဦးသည်အတဝမ်းမြောက်စွာဖြင့်စိတ်ရှိရှိထားပြီးကတ်နေသောစာရွက်နှစ်ရွက်ကိုခွာရဲအချိန်အတော်ကြာကြာခွာယူမှစာရွက်ကလေးနှစ်ရွက်ကကွာသွားရဲထင်ကျန်ရသောလက်ရည်စလုံးနေရာများကိုစိတ်ဝင်စားစွာဖြင့်စူးစားဖတ်ရှုသောအခါဤသို့အတိတ်ပဲပေါ်လာရဲတောင်ထိပ်ပေါ်မှာရောင်ကြီးတော်ကွန်မြူးနေသောရွှေစင်းနူတော်ကိုဖူးရသည်မှာတောက်ပလုံး၍မျက်စီမပွင့်ဤမြသာဖက်၍ရနိုင်တော်လဲမောင်တင်ဦးသည်အသေးချာတိလိုက်ရလေပြီမေဂျာဝိုက်ယူ၍ပြောခြင်းမဟုတ်ဘဲမယုံနိုင်အောင်ထူးဆန်းအံ့ဩဖွယ်အဖြစ်များသည်အမှန်တကယ်ဖြစ်ကြောင်းထိုနေရာဒေသသည်အမှန်တကယ်ရှိကြောင်းစဉ်းစားမိသောအခါမောင်တင်ဦးများစွာစိတ်ဝင်စားမိတယ်နောက်ထပ်ဇာတ်လမ်းတွေနားထောင်ကြသေးတယ်ဆိုရင် subscribe ဆိုတဲ့အနီအောင်ဇာတ်လမ်းလေးကိုနှိပ်ထားဖို့မမေ့ပါနဲ့နော်ကျေးဇူးတင်ပါတယ်ရှင်